မင်္ဂလာပါမိတ်ဆွေတို့ဒီနေ့ပြန်ပြီးတော့အနေငယ်ခွန်အားပေးချင်တယ်နော်ခွန်အားမပေးခင်လေးမှာနော်ခုဒီနေ့ကျမတို့ဒီအမေရိကမှာလေဟိုပါပေါ့တအားဟိုလေဒီဟိုစာနဲ့ပတ်သက်ပြီးတော့မှဒီ COVID-19 ကာကွယ်ဆေးနဲ့ပတ်သက်ပြီးတော့ခုအရန်ပြဿနာဖြစ်နေတာဖြစ်တယ်ဆိုတော့အခုကျမတို့ဒီအမေရိကမှာလေဘယ်လိုပြောမလဲလူတိုင်းကိုအခုဟိုပေါ့နော်တွန်းဟိုပါပေါ့ထိုးဖို့အတွက်ကိုတွန်းအားပေးတဲ့အချိန်မှာနော်တချို့ကလည်းမထိုးချင်ဘူးမထိုးချင်တဲ့ခါကျတော့နော်သူတို့တွေကဘယ်လိုဖြစ်လဲဆိုတော့နော်ဒီလိုမြားပြီးတော့နော်ဟိုတစ်ခေါက်ကကျမပြောသလိုမြားပြီးတော့သူတို့ပတ်စံနေပေးတယ်နော်အဲ့လိုမျိုးခရီးတွေပါတယ်ထွက်ရမယ်ဆိုတာပုံစံမျိုးနဲ့သူတို့က promotion တွေပေးပြီးတော့လုပ်တယ်ဆိုတော့အခုပို့ပြီးတော့စိုးတာကအခုဟာကလေဒီ Maryland ကဒီတက်ကတူပေါ့နော်အဲ့ဒီတက်ကတူမှာခုသူတို့ဆန္ဒပြနေကြတယ်နော်သူတို့ကဘာလုပ်လဲဆိုတော့တက္ကသိုလ်ကကျောင်းသားတွေတဲ့နော် COVID-19 ဆေးမထိုးရင်တဲ့နော်သူတို့တွေကိုနော်ကျောင်းတက်ခွင့်ပေးချင်မှပေးမယ်ဆိုတဲ့ပုံစံမျိုးကထွက်လာတဲ့အခါမှာသူတို့တွေနော်ဒါဟိုပါပေါ့ဒီ American ဆိုတာကတဲ့နော်သူက freedom နိုင်ငံလေနော်ဆိုတော့လွတ်လပ်တဲ့နိုင်ငံဖြစ်တယ်ဒီလွတ်လပ်တဲ့နိုင်ငံမှာငါတို့ကိုအဲ့လိုမျိုးမချုပ်ချယ်နဲ့ငါတို့ကိုနော်အဲ့လိုနင်တို့လုတ်ကိုလုတ်ရမယ်ဆိုတဲ့ပုံစံမျိုးငါတို့မလုံနဲ့ဆိုပြီးတော့သူတို့တွေကလေအဲ့လိုမျိုးဆန္ဒတွေပြကြတာပေါ့ဆန္ဒတွေပြတဲ့ခါကျတော့အခုတော်တော်လေးဟိုပါပေါ့နော်တင်းမာတဲ့အခြေအနေရှိတဲ့ဒီကာကွယ်ဆေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဆိုတော့အခုသူတို့ကဘယ်လောက်ထိအောင်ဟွာလုပ်လဲဆိုတော့ဟွာလုပ်လို့ရှိရင်တကယ်ကျမရေးဌာနကလုံးဝမဖြစ်မနေနော်လုတ်ကိုလုံးရမယ်လို့မပြောတဲ့ဟာကိုနော်ဒီတက်ကတူတွေဟွာတွေကအတင်းကျပ်လုပ်ခိုင်းနေဆိုရင်တို့တရားရုံးတက်မယ်နော်တရားရုံးတက်ပြီးတော့မှတရားစွဲကြမယ်ပေါ့နော်အဲ့လိုမျိုးထိတို့ကခုလုပ်ဖို့ပြင်ဆင်နေကြတာဖြစ်တယ်ဆိုတော့လေအခုဒီဟုတ်စာကတော်တော်လေးကိုရှုပ်နေတဲ့နော်ကိစ္စလေးဖြစ်တယ်အခုအမေရိကမှာအထူးသဖြင့်မိတ်ဆွေတို့လည်းသတင်းနေနော်မကြားတဲ့လူတွေပေါ့နော်မကြားတဲ့လူတွေရှိကောင်းရှိမယ်ဆိုတော့ဒီဟုတ်စာကနော်အခုဒီဗာလဲဒီအမေရိကန်ကနော်ဒီစေးတုတနာကလူကနေပြီးတော့နော်ဒီဟုတ်စာကိုဒီတရုတ်ပြည်မှာရှိတဲ့နော်ဝူဝမ်မှာရှိတဲ့တုတေသနာကိုတဲ့နော်လုတ်ခိုင်းလို့နော်သူတို့တွေကနော်သူတို့လုတ်ခိုင်းတာထက်အဆင့်ကျော်ပြီးတော့အန်ဒရယ်များတဲ့နော်စမ်းသပ်မှုမျိုးကိုလုတ်ဒီပိုးကအဲ့လိုဖြတ်လာတာပါဆိုပြီးတော့ခုနော်အဲ့လိုမျိုးတွေလည်းထွက်နေတာဖြစ်တယ်ဆိုတော့ခုသူတို့တွေနော်စကားအခြေတင်ပြောနေကြတော့ဖြစ်တယ်ပေါ့နော်ဆိုတော့အမေရိကကိုယ်တိုင်ကလည်းဒီထဲမှာနော်ပါဝင်နေတဲ့သဘောပုံစံမျိုးဖြစ်နေတာပေါ့နော်ဒါကြောင့်မို့အခုအဲ့ဒီတယောက်ကိုလည်းသူတို့ကနော်ဟိုပါပေါ့နည်းနည်းဟိုဘယ်လိုပြောမလဲစုံစမ်းစစ်ဆေးရေးလုပ်နေကြတာဖြစ်တယ်ဆိုတော့အဲ့ဒီဒေါက်တာကတော့ငါမပြောပါဘူးပေါ့အဲ့လိုမျိုးသူကတော့ငင်းတယ်ဒါပေမဲ့သူ့ကိုဟိုကလည်းအသေးချာပဲနင်းသူတို့ကိုနှစ်ခေါက်တိပေါ့နော်နှစ်ခါပေါ့နင်းသူတို့ကိုငွေပို့တာလဲငါတို့တွေ့တယ်နင်းကူညီတာငါတို့တွေ့တယ်ဆိုပြီးတော့ပေါ့နော်အဲ့လိုမျိုးသူ့ကိုပြောတာဖြစ်တယ်ဆိုတော့ဒီဥစ္စာကနော်ဟိုဟာလေဒီတဘာဝပိုးမဟုတ်ဘူးလေနော်တဘာဝပိုးမဟုတ်တဲ့ခါကျတော့ကျမကဗလဲထိုးတဲ့လူလည်းအပြစ်မပြောဘူးနော်သိရမလားဟိုဟာလေဒါမှလည်းမထိုးတဲ့လူကိုလည်းအရင်လဲဟိုပါပေါ့နော်ဝေဖန်တာလည်းမကောင်းဘူးလीနော်သူတို့စိတ်ကြိုက်လေဒါသူတို့ခန္ဓာကိုယ်နော်ဟုတ်တယ်မလားဒါပေမဲ့လည်းတခုရှိတာပေါ့နော်ဒီပိုးကနော်ဟိုတရိတ်ဆန်တွေကနေဒလားတဲ့ပိုးမဟုတ်ဘူးဆိုတာသိကြတယ်လေနော်သိကြတဲ့ခါကျတော့ဒီပိုးတိရိတ်ဆန်တွေကဒီလိုမျိုးပေါ့နော်ဒီတိရိတ်ဆန်တွေနဲ့လာတဲ့ဟာဆိုရင်တော့အော်ဒါကကာကွယ်လို့ရဟိုပါပေါ့နော်ကာကွယ်တယ်ဆိုတာကယုတ်တိရှိတယ်နော်ကာကွယ်လဲကာကွယ်တဲ့နဲ့တို့ပေမဲ့ဒီဥစ္စာကနော်တိရိတ်ဆန်တွေလာတာလည်းမဟုတ်ဘူးသူတို့တက်ခွဲခန်းကနေပြီးတော့နော်သူတို့တွေနော်အလွန်အကျွံနော်သူတို့တွေစမ်းသပ်မှုပြုလုပ်ပြီးတော့မှသူတို့တွေဖန်တီးတဲ့နော်ဒီပိုးဖြစ်တယ်လို့ကျွန်မကတော့ယုံကြည်တယ်နော်ဆိုတော့အဲ့လိုဟာကိုကျွန်တော်တို့တဲ့မလားကာကွယ်ဆေးအတကုံလိုက်ထိုးနေရတဲ့ဟာကြီးကလေနော်ဘယ်လိုကြီးလဲဆိုတော့ဟိုသူတို့အရှုပ်ထဲမှာကိုကပါလိုက်ဟွာလုံနေရတဲ့ပုံစံဖြစ်နေတယ်ဒီခု COVID-19 ကိစ္စကလေဆိုတော့ဒီ COVID-19 ကိစ္စနဲ့ပဲနော်ဒီဟိုစားကနေဒါကပါစတာလည်းခုသူလည်းဖန်ခံရတယ်နော်သူလည်းလေဟိုတစ်ခေါက်ကျမပြောဘူးတယ်သူကနော်ဖျားချောင်းဖွင့်လို့သူ့ကိုနော်အဲ့ရဲတွေကသွားပြီးတော့မှသူ့ကိုတတိပေးတာအခုကတတိပေးတာမကတော့သူကလည်းနော်ဖះเจ้าကိုနော်ယောဂါရှိတယ်လို့မရှိဘူးလေဆိုတော့သွားဖွင့်တယ်လေဖွင့်တဲ့ခါကျတော့ဒါကိုနော်သူ့ကိုသွားဖမ်းတယ်အဲ့ဒီပါစာဖမ်းခံရတယ်နော်ဆိုတော့လေမိတ်ဆွေတို့ဒီအခု COVID-19 ကတော်တော်လေးကိုဟာလေနော်ယုံကြည်သူတွေကြားထဲမှာတော်တော်လေးကိုဝိငေးရပိုင်းတယ်ကိုအရန်နှောက်ယှက်နေတဲ့အရာဖြစ်တယ်နော်ဒါကြောင့်မို့မိတ်ဆွေတို့နော်ကျမတို့ဒီနောက်ဆုံးသောကာလရောက်နေတဲ့အခါမှာလေဒီဟာလေးဝင်ငေးရမှာအများကြီးကျမတို့သင်ခန်းစာ user ရှိတယ်ပြင်ဆင်စရာတွေအများကြီးရှိတယ်ဆိုတဲ့အရာကိုပြောချင်တယ်နော်ဆိုတော့အဲ့ဒီကနေဒါကနော်သူတို့အဲ့ဒီဟိုဗာလဲပါစတာတယောက်ဆိုသူတို့ဖမ်းသူတို့အဲ့ဒီဟိုဟာထဲမှာကိုနော်သူတို့ကရဲတွေကဝင်ပြီးတော့လေလိုက်ဖမ်းတာနော်ဖမ်းတော့ဒါပေမဲ့သူတို့ဒီဖက်ချောင်းကိုပြီးတဲ့အထိကတော့ရဲတယ်လဲစောင့်ရှာသွားတယ်ဟာလားဟိုလိုမျိုးကြီးလေဟိုအတင်းကျက်ကြီးနဲ့သူတို့ဟိုရုပ်ပြက်ဆင်းပြက်ကြီးတော့မဖမ်းဘူးပေါ့သိရမလား
သူတို့ chat service ပြီးတဲ့အချိန်တွေသူတို့တေချာစောင်းပြီးတော့မှအဲ့လိုမျိုးနဲ့သူတို့ကဖမ်းတာဖြစ်တယ်ဆိုတော့အဲ့လိုဖမ်းတဲ့ခါမှာလေဘယ်လိုပြောမလဲဒီ chat မှာတက်နော်ဒီအတင်းသားတွေမှာယောဂတရားမှရှိတာလည်းမဟုတ်ဘူးတက်လားဟိုကိုသူတို့ကြောင့်မို့ကိုဗစ်ယောဂကူသွားလို့နော်ဖမ်းနေဆိုရင်ဒါရုပ်တွေ့ရှိသေးတယ်မလားငါတို့နင်တို့နော်ကိုဗစ် -19 ဒီလိုဖြစ်နေတဲ့အချိန်မှာနင်တို့ကြောင့်မို့ဒီလိုနော်ယောဂတွေပြန့်ပွားတယ်ဒါကြောင့်မို့နင်တို့ငါတို့ဖမ်းနေဆိုရင်ဒါကနော်ရုပ်တိရှိတယ်ဒါပေမဲ့တရားမှလည်းယောဂရှိကြမဟုတ်သိရမလားအဲ့ဒီဟိုဗာလဲဖျားချောင်းလို့ဖျားချောင်းတက်လို့တယ်နော်အဲ့ဒါဖွင့်လို့တယ်ဒီကိုဗစ်ကာလမှာအဲ့ဒါကိုသူတို့ခုကနေဒါမှာနော်ယုံကြည်သူတွေသူတို့တွေအခုဘယ်လိုပြောမလဲနည်းနည်းဝိညာဉ်ပိုင်းမှာသူတို့နှောက်ယှက်ခံနေရပြီဖြစ်တယ်နော်ဒါကြောင့်မိတ်ဆွေတို့ကျမတို့အခုချိန်မှာနော်ဖြစ်ပျက်နေတဲ့အရာတွေနော်ကျမတို့ကြည့်ရင်နော်ဖရာသခင်ကြွလာဖို့နီးပြီဆိုတဲ့အရာကိုကျမတို့ကမြင်နေရတာဖြစ်ပါတယ်ဒါကြောင့်မို့နီးပြီဆိုတာထက်ပိုပြီးနီးပြီပေါ့နော်ဒါကျမတို့မိဘတွေတုန်းကတော့သူတို့နီးပဲနီးတယ်လို့ပြောခဲ့ဒါပေမဲ့ကျမတို့မျက်ဝါးထင်နော်ဟိုတွေ့ရတဲ့အရာဆိုတာရှားတယ်ဒါပေမဲ့အခုကျမတို့မျက်စိရှေ့တယ်မှာအစ္စရေးကိစ္စရောဖြစ်နော်အခုကဘာကြီးမှာလေဖရာကဘာကြီးကိုတို့လို့လှုပ်ခါနေတယ်အိန္ဒိယပဲဖြစ်နော်ဒီ China ကိုပဲဖြစ် America ကိုပဲဖြစ်နိုင်ငံရေးရနေတော့လကောက်နော်ယောဂါတွေအဖြစ်ဖះကကဘာမြေကျုပ်လှုပ်ခါနေပြီဖြစ်တယ်နော်ဆိုတော့ဒီချိန်မှာယုံကြည်သူတွေကနော်ကျမတို့ကဘာကိုလက်နဲ့အဖြစ်ယူရမလဲဆိုတာကိုကျမတို့ဖက်ကနော်အကင်းပါဖို့လိုပြီဖြစ်တယ်ဆိုတော့စာရန်အကြောက်ဆုံးလွတ်နဲ့ကိုကျမိတ်ဆွေတို့ဒီနေ့ကျမအခွန်အားပေးချင်တာနော်ဆိုတော့စာရန်ကလေကျမတို့ထင်တယ်လားမလားအိုးငါတို့ကဖះเจ้าအရန်သွားရင်စာရန်ငါတို့ကြောက်မှာပဲလို့ကျမတို့ကအဲ့လိုထင်တတ်တယ်အဲ့လိုမဟုတ်ဘူးစာရန်ကလေတခါလေကျန်သွားဟွာပါသွားတတ်သေးတယ်တလားဟိုဖျားเจ้าထိပါသွားလိုက်သွားတယ်တလားအဲ့ဒီစာတန်းကလည်းလုံးဝမကြောက်ဘူးအဲ့တော့ငါဖျားเจ้าပုံမှန်တက်ပါတယ်လို့ပြောတဲ့အရာကလည်းစာတန်းတစ်စက်မကြောက်ဘူးဆိုတော့မေဆွေတို့ကိုပြောချင်တယ်နော်တကြွငါတို့ဖျားเจ้าမှန်တက်တာပဲဖျားเจ้าပုံမှန်တက်ရင်ငါတို့စာတန်းငါတို့ကြောက်မယ်လို့တချို့ကထင်တယ် no စာတန်းဂယုကိုမဆိုင်တာနော်ဆိုတော့စာရန်အကြောက်ဆုံးလက်နက်ကိုကျွန်မဒီနေ့ပြောပြမယ်เนาะဆိုတော့အဲ့ဒီအကြောက်ဆုံးလက်နက်ကလေမိတ်ဆွေတိုင်းမိတ်ဆွေယုံကြည်သူတိုင်းမှာရှိတဲ့နယ်เนาะဆိုတော့စာရန်ရဲ့အကြောက်ဆုံးလက်နက်ကလူတွေထုတ်လုပ်တဲ့လက်နက်မဟုတ်ဘူးဖြစ်တယ်အဲ့ဒါကဘာလဲဆိုလို့ရှိရင်လေမိတ်ဆွေရဲ့အထဲမှာเนาะလုံးဝဒီကျွန်မပြပြမယ်သူကလေဟိုဖះကနော်ဒီဟောရှေကိုလေနော်သူကဘာပြောလဲဆိုဟောရှေတဲ့နင်သွားတဲ့ပြည်တစားမကိုသွားယူတဲ့နော်ဟောရှေကိုလေအဲ့လိုပြောတော့ဟောရှေရလေသိရမလားသူကပရောဖက်လေဖះရဲ့ပရောဖက်ကွာစဉ်းစားကြည့်ဖះရဲ့ပရောဖက်ကိုဖះကပြည်တစားမကိုသွားယူခိုင်းတယ်စဉ်းစားတာကြည့်တော့မိတ်ဆွေအဲ့ဒါကျွန်မအရန်ဟိုပေါ့နော်အဲ့နှုတ်ကပတ်တော်ဖတ်တဲ့ချိန်မှာဘာဖြစ်လာလဲဆိုတော့ယူဆိုတာလေးလည်းမပြီးသေးဘူးသူကချစ်ပါချစ်ရအောင်ပဲတဲ့ကဲပြည်တစားမကိုလေဆိုတော့ယူပြီးသွားချစ်အောင်နဲ့ဆိုတော့ယူလဲယူချစ်လဲချစ်ရမယ်ပြောချင်တာကလေဆိုတော့လုံးဝတော့သူ့ထဲကနေကိုတော့သိရမလားယူပြီးတဲ့အပြင်မှာချက်ချင်းမြတ်တာပါထပ်ပြီးတော့ပြရမယ်နော်အဲ့ဒါမောဟောရှေကိုဖះကအဲ့လိုပြောတာဖြစ်တယ်ဆိုတော့သူလဲနော်ဘာပဲဖြစ်ဖះမှုတော်ဆောင်တဲ့လူတယောက်နေနဲ့ဒါမကပေါ့နော်ဟိုဘယ်လိုပြောမလဲဟိုပါပေါ့နည်းနည်းဖះကဟိုဗာလဲတော်ယုံမိမ့်မပေါ့နော်ဘယ်လိုပြောမလဲတာမန်မိမ့်မယူခိုင်းနေဆိုရင်တော်သေးရလေအခုကဒါမှမဟုတ်ဟိုလေကွာသိမလားဒီပြည်တစားကြီးကိုတွားယူခိုင်းနေဆိုတာနော်ပရောဖက်နေနဲ့လဲတိတ်ခါကြတယ်နော်ဒါပေမဲ့လေအရန်တလောက်ပြည်တစားဆိုတာကယွန်စရာကောင်းတယ်ချစ်ဖို့ကိုမကောင်းတော့တစ်စက်မှချစ်ဖို့မကောင်းဘူးကအဲ့ဒါကြီးကိုဖះကလေတွားယူပြီးတော့ချစ်ပါတဲ့ဟာလေလုယာဆိုတော့ဖះကအရန်တရားတယ်သူကလေသူကဟောရှေကိုဘာလို့ပြည်တစားမှတွားယူခိုင်းလဲဆိုတော့လုံးဝချစ်စရာမကောင်းတဲ့ပြည်တစားနော်လုံးဝကိုယွန်စရာကောင်းတဲ့ပြည်တစားမှကိုတွားချစ်လို့ပြောတာအတိတ်ပဲရှိတယ်ဖះကဘာလို့လဲဆိုတော့လေကျမတို့ကအရန်ညညူးတယ်နော်လူသားတွေကအရန်ညညူးတယ်လုံးဝချစ်ဖို့မကောင်းဘူးတလားတစ်ချိန်လုံးကျမတို့တွေးတဲ့အရာတွေနော်စိတ်ထဲမှာစဉ်းစားတဲ့အရာတွေကမကောင်းမှုများတယ်ကောင်းမှုထက်မကောင်းမှုများတယ်နော်ကုသိုလ်ထက်အကုသိုလ်ကပိုများတာဖြစ်တယ်အဲ့လိုမျိုးဖြစ်နေတဲ့လူကိုလုံးဝချစ်ဖို့မကောင်းတဲ့လူကိုဖះကလည်းချစ်နေတာအဲ့အကြောင်းမို့လေ तू ကအရန်တရားတယ်ဖះကဒါကြောင့်ဟောရှေကိုနော်တွားချစ်တဲ့ချစ်ဖို့မကောင်းတဲ့လူကိုတွားချစ်ဆိုပြီးတော့မှ तू ကနော်ယူခိုင်းပြီးတော့နော်ချစ်ခိုင်းတာဖြစ်တယ်နော်မိတ်ဆွေတို့ဒီနေ့အဲ့ဒါဖះကျွန်မပြောချင်တာဖះကချစ်ခိုင်းတယ်ဖះရဲ့ချစ်ချင်းမြတ်တာနဲ့ချစ်တော့အရာဒါကကျွန်မတို့ထဲမှာရှိရင်အဲ့ဒါစာတန်အကြောက်ဆုံးဟာလေလုယာဆိုတော့လေစာတန်ကလေဘာရမှမကြောက်ဘူး तू ကြောက်တာတခုကလေမိတ်ဆွေရဲ့အထဲမှာတလားအချစ်ချင်းမြတ်တာဖះရဲ့ချစ်ချင်းမြတ်တာမျိုးရှိသွားမှာကိုစာတန်အသေးကြောက်အဲ့ဒါကြောင့်မို့လေ तू ကစာတန်ကအမြဲတမ်း तू သွေးထိုးတာနင့်ကိုနော်ဟိုတလုံးက तू ကနင့်ကိုတလို့ပြောသွားတယ်တလားနင်မှတ်ထားနော်နင့်ကိုဟိုတလုံးကနင့်ကိုတလို့ဖဲ့သွားတယ်နင့်ကိုအဲ့လိုလှုပ်သွားတယ်ဆိုတာကိုလေ
စာရန်ကသူကအမြဲတမ်းကလစားချေဖို့နဲ့အမှတ်ရဖို့အတွက်ကိုပဲတဲ့မလားသူကအမြဲတမ်းသူ remind လုပ်နေတာနော်တဲ့မလားဟိုတတိပေးအတိပေးတာပေါ့တဲ့မလားဆိုတော့ချီနှောင်မှုတွေရှိအောင်ကျမတို့ကိုနော်ဟိုအညှို့တေးတွေထားအောင်ကျမတို့ကိုလေသူကစာရန်ကအဲ့လိုလုပ်တာဖြစ်တယ်ကျမတို့လေအိုးဖះရဲ့ချစ်ချင်းမြတ်တာနဲ့ခွန်းလွတ်မှာချစ်ချင်းမြတ်တာနဲ့လေသူများကိုချစ်မှာဟိုစာရန်ကအသေးလဲကြောက်တာအဲ့ဒါစာရန်အကြောက်ဆုံးပဲမိတ်ဆွေဒါကြောင့်မို့လေဟိုမိတ်ဆွေကလေနော်စာရန်ကြောက်ဖို့အတွက်ငါဖះเจ้าကိုသွားမယ်နော် cruise ပုံမှန်တက်မယ်ဆိုတာထက်လေမိတ်ဆွေရဲ့အထဲမှာဖះရဲ့ချစ်ချင်းမြတ်တာရှိလိုက်အဲ့ဒါစာရန်အရန်ကြောက်တာဖြစ်တယ်နော်ဒီအရာလေးကိုမိတ်ဆွေတို့ကိုခွာပေးချင်တာဖြစ်တယ်ဆိုတော့ဖះကလေချစ်ဖို့မကောင်းတဲ့လူကိုချစ်တဲ့ဖះဖြစ်တယ်ဆိုတဲ့အရာကိုနော်မိတ်ဆွေတို့ကိုနော်ဒီနေ့အဲ့ဒီဟောရှေရဖြစ်လဲတဖះကတွင်တင်တလိုမျိုးပဲဖះကသူမလုပ်တဲ့အရာကိုကျမတို့မခိုင်းဘူးဖြစ်တယ်နော်ဆိုတော့ချစ်ဖို့မကောင်းတဲ့ຢာနော်လုံးဝနော်ဘယ်လိုပြောမလဲယွင်စရာကောင်းတဲ့လူကိုဖះကချစ်တယ်ကျမပြပြမယ်နှုတ်ကပတ်တော်ထဲမှာမိတ်ဆွေတို့ဖတ်ဘူးတယ်မလားနော်ဟိုဟာလေမှားယွင်းတဲ့မိန်းမလုပ်တဲ့ခါတယောက်ကိုတဲ့နော်လူတွေကနော်သူ့ကိုအဲ့ဟိုစားတွေကလေရေပရောဟိတ်တွေကကိုရောတဲ့ဒီလူကဒီမိန်းမကမှားယွင်းမှုအပြုတ်နေတဲ့အချိန်မှာကိုကျွန်တော်တို့တွေ့ပါတယ်ဒါကြောင့်မောရှေရဲ့ပိညက်တေချာနဲ့ဆိုလို့ရှင်ဒီမိန်းမကိုကျွန်တော်တို့ကြောက်ခဲနဲ့နော်မသိမချင်းပေါက်ရမယ်လို့စီရင်ထားပါတယ်အဲ့တော့ကိုရောဘလို့ဆုံးဖြတ်မယ်လဲဆိုပြီးတော့သခင်ယေရှုခရစ်ကိုတို့ကစမ်းသပ်တာဖြစ်တယ်ဆိုတော့သခင်ယေရှုခရစ်ကပြောလဲနင်တို့ငငယ်ကလေးကအစနော်တခါမှအပြစ်မလုပ်ဘူးဆိုတဲ့လူကစပြစ်ဆိုတော့လူကနော်လူရဘသူမှမကောင်းနိုင်ဆိုတော့အမှတက်တေထူပါလေဆိုတော့ဘသူမှမပြစ်ရေဘာလို့လဲဆိုတော့လေနော်ငငယ်ကလေးကအပြစ်တခါမှမလုပ်ဘူးလေလူတယောက်မှမရှိဘူးကျမတို့လေအဲ့တော့လူတိုင်းကအပြစ်လုပ်ဘူးတယ်အဲ့တော့ကို့အပြစ်နဲ့ကိုသိရလေဥတ္တပစိတ်ကဖော်ပြပြီလေနေဟိုဟာလုပ်ဘူးတယ်နော်နေဟိုဟာတုန်းကအဲ့လိုကြံစီဘူးတယ်ဆိုတော့ဥတ္တပစိတ်ကပြောလာတဲ့အခါမှာဘသူမှအဲ့ဒီမိန်းမကိုမပြစ်ရဲတော့ဘဲနဲ့တယောက်ပြီးတယောက်ထွက်သွားတယ်တဲ့နော်တယောက်ပြီးတယောက်ထွက်သွားပြီးတော့နောက်ပိုင်းယေရှုနဲ့သူနဲ့ပဲကြံတယ်တလားယေရှုနဲ့သူနဲ့ပဲကြံတော့ဟဲ့ချင်းမိန်းမနဲ့နင့်ဟိုတဲ့ပေါက်မဲ့လူမရှိတော့ဘူးလားခဲနဲ့ပေါက်မဲ့လူတွေပဲရောက်သွားလဲတဲ့အဲ့လိုမေးတော့သူတို့ထွက်သွားကြပြီဆိုတော့အေးလေငါလည်းနင့်ကိုမစီရင်ဘူးတဲ့နော်နောက်တစ်ခါအဲ့လိုအမှားမျိုးမလုပ်နဲ့ဆိုပြီးတော့သခင်ယေရှုခရစ်ကသူ့ကိုလွှတ်လိုက်တာဖြစ်တယ်နှုတ်ချိလိုက်ပြောချင်တာကလေယွန်းစရာကောင်းတဲ့ဒီမိန်းမနော်ဒါမဲ့ဖះကချစ်တယ်ခွန်းလွတ်တယ်နော်မစီရင်မှုဖြစ်တယ်မိတ်ဆွေနော်အဲ့တော့ဖះကိုယ်တိုင်က practical သူကိုယ်တိုင်အဲ့လိုလုပ်ပြသွားတာလုံးဝချစ်ဖို့မကောင်းတဲ့လူကိုဖះကချစ်ပြသွားတာဖြစ်တယ်နောက်တစ်ယောက်ရှိသေးတာရှင်မာရိရဲ့မိန်းမလေသူလည်းတကယ်တမ်းဆိုတော့ပြည်တစားနီးပါးပဲနော်အဲ့ဒီဟိုစားကလေဟိုရှင်မာရိရဲ့မျိုးသမီးလေနေခင်းကြောက်တာမှရေခတ်လာတဲ့အမျိုးသမီးဆိုရင်လေ9ယောက်နေဘူးတဲ့လူလေကွာစဉ်းစားကြည့်စောပြောချင်တာကတာမန်မိန်းကလေးဆိုရင်နော်တလင်းများစနစ်ပဲတယ်နော်2ယောက်3ယောက်တော်တော်များနေပြီခုက9ယောက်တောင်ယူတာဆိုတော့ပြည်တစားလောက်ပြည်တစားပုံစံကိုသွားနေပြီဖြစ်တယ်အဲ့ဒီမျိုးသမီးကနော်ဆိုတော့သူကအဲ့လို9ယောက်ဆိုလို့ယူတဲ့9ယောက်တောင်ယူပြီးသွားရင်တော့ဒါမဲ့လေသခင်ယေရှုခရစ်ကလေသူ့ကိုချစ်တဲ့ခါကျတော့တကယ်တော့အဲ့ဒီတုန်းကသူကရှင်မာရိနဲ့စကားမပြောယူတာမျိုးတွေကလေဆိုတော့ဒါမဲ့သခင်ယေရှုကတမင်တက်ကိုအဲ့ဒီမျိုးသမီးစီသွားတာအဲ့ဒီမျိုးသမီးရေခတ်တဲ့နေရာကိုသွားတာရေတွင်းကိုသွားတာအဲ့ဒီသခင်ယေရှုခရစ်ကနော်ဆိုတော့ချင်းမိမတဲ့ငါ့ကိုရေတိုက်ပါဆိုပြီးတော့ပြောတဲ့ခါမှာနော်ဂျူးလိုမျိုးဖြစ်တဲ့နေရာငါ့ကိုဘာလို့ရေလာတောင်းလဲဆိုပြီးတော့เนาะသူကလည်းခတ်ဆွာနဲ့ပြန်ပြောလိုက်တာပေါ့เนาะဒါပေမဲ့သခင်ယေရှုခရစ်ကသူကဒါလေเนาะအသက်ဆန်းယူပေးတဲ့လူဖြစ်တယ်ဆိုပြီးပြောတဲ့အခါမှာเนาะအမျိုးသမီးကလေနေရမဟုတ်ပါမလားဆိုတော့အမျိုးသမီးရဲ့ဖြစ်စဉ်ကိုတော့ပြောပြလိုက်တယ်เนาะနေ့ယောက်ျားတော့ခေါ်ဆိုတော့အဲ့ဒီအမျိုးသမီးကကျမမယောက်ျားမရှိဘူးတဲ့တော်ခတ်တီနဲ့ငင်းတာဒါပေမဲ့သခင်ယေရှုကပြောလဲနေ့မှာလေ9ယောက်ရှိဘူးပြီတဲ့အခုနေပေါင်းတဲ့မိယောက်ျားကလည်းနေ့ယောက်ျားမဟုတ်ဘူးတဲ့ဆိုတော့အဲ့မှာ तू အရန်အော်သွားတာလေเนาะဆိုတော့ဒီပရောဖက်တာမဟုတ်လို့ရှိရင်တဲ့ဒီသူ့ရဲ့ဖြစ်စဉ်ကိုเนาะဒီလိုမျိုးတိကျပြောနိုင်လို့ရှိမှာမဟုတ်ဘူးဆိုတော့အဲ့ဒီချိန်မှာเนาะအဲ့ဒီအမျိုးသမီးကလည်းသခင်ယေရှုခရစ်ကိုเนาะ तू ကเนาะယုံသွားတာပေါ့เนาะဆိုတော့အဲ့ဒီအမျိုးသမီးကိုလည်းသခင်ယေရှုခရစ်ကမစီရင်ဘူးเนาะနင်းเนาะလေ9ယောက်ယူထားတယ်နင်းတော်တော်အပြစ်များတဲ့လူဖြစ်တယ်ဆိုပြီးသခင်ယေရှုခရစ်ကမစီရင်ဘူးဖြစ်တယ်ဒါကြောင့်မိတ်ဆွေလုံးဝချစ်ဖို့မကောင်းတဲ့လူတွေယွန်းစရာကောင်းတဲ့လူတွေကိုသခင်ယေရှုခရစ်အရန်ချစ်တာဖြစ်တယ်เนาะဒါကြောင့်ဒီနေ့အဲ့လိုချစ်ချင်းမြတ်တာကိုဖခင်ကကျမတို့ကိုရှိစေချင်တာဖြစ်တယ်ဟာလေလုယာဆိုတော့လေမိတ်ဆွေတို့အခုမင်းအောင်လှိုင်ကိုမိတ်ဆွေတို့ချစ်နိုင်လားเนาะဆိုတော့เนาะလူတိုင်းကအကုန်လုံးကမင်းအောင်လှိုင်ဆိုเนาะထဲမှာเนาะဘယ်နှကြိမ်တောင်တတ်ပြီးပြီလဲမသိဘူးမလားဆိုတော့စဉ်းစားကြည့်မင်းအောင်လှိုင်မမဟုတ်မြန်မာပြည်မှာရှိတဲ့လူတွေလေနော်ဟိုမဟုတ်မဟတ်တွေလှုပ်တဲ့လူတွေနော်မတရားလှုပ်တဲ့လူတွေမိတ်ဆွေအဲ့ဒီသခင်ယေရှုခရစ်မြတ်တာနဲ့မိတ်ဆွေချစ်နိုင်လား
အဲ့ဒီမိတ်ဆွေအဲ့လိုသခင်ယေရှုခရစ်ထာမှာလာတော့မြတ်တာမိတ်ဆွေတွေမှာရှိရင်အဲ့ဒါစာရန်ကြောက်ပြီးစာရန်လဲပြီပဲအဲ့တော့မိတ်ဆွေစာရန်ကိုလဲစေချင်လားပြိုလဲစေချင်လားအဲ့တော့တခြားအနီးလားနေမသွားနဲ့နော်ကို့အထဲမှာသခင်ယေရှုခရစ်ရဲ့မြတ်တာကိုပဲစီးထွက်ခိုင်းလိုက်သခင်ယေရှုခရစ်ရဲ့မြတ်တာကိုပဲရှိခိုင်းလိုက်အဲ့ဒီမြတ်တာနဲ့နော်သခင်ယေရှုခရစ်အလိုတော်နဲ့အညီချစ်တတ်မဲဆိုရင်အဲ့ဒါစာရန်ပြိုလဲပြီမိတ်ဆွေလေစာရန်ကိုပြိုလဲဖို့တခြားနီးလားမရှိဘူးအဲ့ဒါနီးလန်းတနီးလန်းပဲရှိတာဖြစ်တယ်ဒါကြောင့်စာရန်အကြောက်ဆုံးလက်နက်ကကျမတို့အထဲမှာသခင်ယေရှုခရစ်ချစ်ချင်းမြတ်တာရှိသွားမှာကိုသူအယမ်းကြောက်တာနော်ဆိုတော့ကျမတို့လူတယောက်ကိုခွန်းလွတ်လိုက်မှာကိုအယမ်းကြောက်တာစာရန်ကနော်ကျမတို့လူကိုလေဟိုဘယ်လိုပြောမလဲချီနှောင်ချင်းမရှိဘဲနဲ့ခွန်းလွတ်လိုက်ပြီးတော့ချစ်ချင်းမြတ်တာပြမှာကိုစာရန်ကအသေးလဲကြောက်ဒါကြောင့်မိတ်ဆွေတို့နော်စာရန်ကိုလေအဖြိုလဲဖို့အကောင်းဆုံးနီးလန်းဒီနီးလန်းပဲကျမတို့မှာရှိတာဖြစ်တယ်ဒါကြောင့်မို့မိတ်ဆွေတို့နော်ဖျားပေးတဲ့ဒီချစ်ချင်းမြတ်တာသခင်ယေရှုခရစ်ရဲ့မြတ်တာထဲမှာဒါကျမတို့အသက်ရှင်မဲ့အဲ့ဒီမြတ်တာထဲမှာနော်ကျမတို့အသက်ရှင်ပြီးတော့ဒီမြတ်တာကိုကျမတို့ကလက်နဲ့တစ်ခုအနေနဲ့ကျမတို့သုံးတိုက်ရင်စာရန်ကိုကောင်းကောင်းဖြိုလှဲနိုင်တဲ့သူတွေဖြစ်တယ်ဆိုတော့ကျွန်မမိတ်ဆွေတို့ခွန်အားပေးချင်တာဖြစ်တယ်။ဒါကြောင့်လေဟိုလက်နဲ့ခိုင်မဲ့ဒီလက်နဲ့ခိုင်မဲ့ဆိုတာထက်နော်ဒီချက်ချင်းမြတ်တာကဒါလေအကောင်းဆုံးလက်နဲ့စာရန်ကိုဖြိုခွဲနိုင်တဲ့အထက်မြတ်ဆုံးလက်နဲ့ဖြစ်ပါတယ်ဆိုတဲ့အရာမိတ်ဆွေတို့ခွန်အားပေးချင်တယ်နော်ဒါကြောင့်ဟိုကလေဟိုတခြားလက်နဲ့ကောင်းနေဟိုကငါဒါကြီးအကြီးကျယ်တောင်းမစင်စားနဲ့တယ်မလားဟိုကလေဘလို့ပြငါတင်တန်းတွေတော့တက်ရမယ်ဟာဟိုဘဏလပေါ့နော်ဟိုအနှစ်နဲ့ချင်းငါတက်ရမယ်အဲ့ဒါတွေခဏထားလိုက်အောင်နော်မကောင်းမပြောကောင်းတယ်ဒါပေမဲ့မိတ်ဆွေရဲ့အထက်မှာသခင်ယေရှုခရစ်ရဲ့မြတ်တာအရင်ရှိအောင်လုပ်နော်အဲ့ဒီမြတ်တာထဲမှာဒါမိတ်ဆွေမွေးဖွားလိုက်တယ်အဲ့ဒီမြတ်တာထဲမှာမိတ်ဆွေအသက်ရှင်နေဆိုရင်မိတ်ဆွေစာရန်ကိုကောင်းကောင်းနိုင်တော်သူဖြစ်ပြီနော်ဒါကြောင့်သခင်ယေရှုခရစ်ချစ်ခြင်းမြတ်တာနဲ့ချစ်နိုင်ရပြီနော်ဒါကြောင့်ဟိုပါလေလူရဲ့မြတ်တာမဟုတ်ဘူးနော်လူမြတ်တာကလေသူကအကန့်အသတ်ရှိတယ်သူကအခြေအနေကိုကြည့်ပြီးတော့သူကချက်တာနော်ဆိုတော့ပြောချင်တာအခုအမျိုးသမီးအဲ့ဒီခုကျမတို့နော်ဒီခုနကျမပြောသွားတဲ့နော်ဒီပြည်တစားမတွေနော်လေ9ရက်ယူပူးတဲ့မိန်းမဆိုရင်ကျမတို့လူအနေနဲ့ကြည့်လက်အေးဒီမိန်းမကအချင်းမကောင်းဘူးဇာရိတာမကောင်းဘူးကျမတို့မှုချုံမြချုံပြောမှာမလားဒါမဲ့သခင်ယေရှုခရစ်ကအဲ့လိုမပြောဘူးသူ့ကိုခွန်းလွတ်တယ်နော်သူ့ကိုအရှိကိုရှိတဲ့သခင်ယေရှုခရစ်ကလက်ခံတယ်နော်ချစ်တယ်ဒါမှနောက်ထပ်အပြစ်မလုပ်နဲ့ဆိုပြီးတော့သူကအဲ့လိုလွှတ်လိုက်တာဖြစ်တယ်အဲ့လိုမျိုးပဲကျမတို့လည်းဖြစ်နေရမှာဒါပေမဲ့ကျမတို့ကတော့အဲ့လိုမျိုးအခုနော်တော်တော်လေးဟွာလေးနော်ယုံကြည်သူတွေတောင်မှလေတချို့နည်းနည်းလေးအပြစ်တစ်ခုတယောက်ကနည်းနည်းမှားဟာလို့အိုးသိမလားဟိုသူလောက်တာနည်းနည်းလေးကျမတို့ပြောလိုက်အကြီးဖြစ်သွားအဲ့လိုမျိုးကျမတို့ကချက်တက်တယ်နော်ဒါကြောင့်အဲ့လိုမျိုးထဲမှာကျမတို့အသက်မရှင်မဲနဲ့သခင်ယေရှုခရစ်မြင်တယ်လို့မျိုးကျမတို့မြင်ပြီးရင်သခင်ယေရှုခရစ်ချစ်တယ်လို့မျိုးနဲ့ချစ်ပြီးကျမတို့ရပြီနော်ဒါကြောင့်မို့တဲ့မှာမိတ်ဆွေရဲ့အထဲမှာနော်လူမြတ်တာမဟုတ်တော့သခင်ယေရှုခရစ်ရဲ့မြတ်တာမျိုးသာရှိပါစေနော်ဆိုတော့သခင်ယေရှုခရစ်ရဲ့မြတ်တာက limit မရှိဘူးသူကအချိန်လေးကိုကြည်တာမဟုတ်ဘူးသူကအရှိကိုအရှိတိုင်းချစ်တဲ့ဖခင်အရှိကိုအရှိတိုင်းလက်ခံတဲ့ဖခင်နော်အဲ့လိုချစ်ချင်းမြတ်တာမျိုးကျမတို့မှလည်းလိုအပ်တယ်ဖြစ်တယ်ဒါကြောင့်သူမပြည့်စုံတဲ့ရသူကတလို့ရှိပါလားဆိုတာကိုသခင်ယေရှုမြင်တယ်လို့မျိုးကျမတို့ပေးဟိုပါပေါ့နော်မြင်လိုက်တယ်ဆိုလို့ရှင်ပြီးပြီလေနော်ဆိုတော့လူတွေကိုလည်းသွားစီရင်စရာမလိုတော့ဘူးပေါ့နော်ဒါကြောင့်မို့မိတ်ဆွေတို့နော်လူရဲ့မြတ်တာမျိုးနဲ့ချစ်တာမျိုးမဟုတ်ဖ ೇನೆ သခင်ယေရှုခရစ်ရဲ့မြတ်တာမျိုးနဲ့ကျမတို့ချစ်တတ်တယ်ဆိုရင်စာတန်ကိုကောင်းကောင်းလှဲနိုင်တော့သူတွေဖြစ်ပါတယ်ဆိုတဲ့အရာအဖြစ်မိတ်ဆွေတို့ခေါ်အားပေးချင်တာဖြစ်တယ်ဒါကြောင့်မိတ်ဆွေစာတန်ကိုလှဲချင်လားနော်စာတန်ကိုနော်မိတ်ဆွေအနိုင်ကျင့်ချင်လားနော်ဒီတနည်းပဲရှိတယ်စာတန်ကိုကောင်းကောင်းနိုင်မဲ့နီလန်ဒီနီလန်ပဲရှိတယ်မိတ်ဆွေများများတာချစ်ပြလိုက်စာတန်ကောင်းကြိုက်ပြီနော်ဆိုတော့စာတန်ကောင်းကြိုက်စေတဲ့နေ့တခြားနီလန်မရှိဘူးချစ်ချင်းမြတ်တာများများပြချစ်ချင်းမြတ်တာထဲမှာအသက်ရှင်စာတန်ကတော့အမှငိုပြီနော်သူကောင်းကြိုက်ပြီဖြစ်တယ်ဒါကြောင့်စာရန်ကိုကောင်းကြိုက်စေတော်သူတွေဖြစ်အောင်သူအကြီးပဲကျမတို့ကိုအမြဲတမ်းနော်ဟိုဒုက္ခပေးဒီမှာလာဒုက္ခပေးစိတ်နော်သူ့ကိုပဲကျမတို့ဒုက္ခပေးအောင်ဟာလေလုယာနော်ဆိုတော့ကျမတို့ထဲကနေကိုရောရဲ့မြတ်တာသခင်ယေရှုခရစ်မြတ်တာကိုများများဆေလွတ်ခြင်းအဖြစ်စာရမဏကိုနော်အမြဲတမ်းဖြိုလှဲတဲ့သူဖြစ်အောင်ဆိုတဲ့အရာအဖြစ်မိတ်ဆွေတို့ခေါ်အားပေးချင်တာဖြစ်တဲ့ဒါကြောင့်မိတ်ဆွေရဲ့အထဲမှာနော်ရှိသောအရာလူမြတ်တာမဟုတ်ဘဲနဲ့သခင်ယေရှုခရစ်ရဲ့မြတ်တာနဲ့မိတ်ဆွေအသက်ရှင်ပါဆိုတဲ့အရာလေးအဖြစ်မိတ်ဆွေတို့ကိုအားပေးချင်တာဖြစ်တယ်ဆိုတော့သခင်ယေရှုခရစ်ရဲ့မြတ်တာထဲမှာအသက်ရှင်ဖို့သခင်ယေရှုခရစ်ရဲ့လှုပ်ဆောင်ပေးတဲ့အရာမိတ်ဆွေကောင်းကောင်းသဘောပေါက်ဖို့လိုတယ်အဲ့တော့အုံနောက်နဲ့သိတာမဟုတ်နှလုံးသားနဲ့နော်နားလည်ဖို့လိုတယ်နှလုံးသားနဲ့သဘောပေါက်ဖို့လိုတယ်အဲ့တော့ကျမဆိုအမြဲတမ်းကျမကနော်ဘုရားသခင်ယေရှုခရစ်ငါလိုညင်ညူးတဲ့လူတယောက်ကိုနော်ကျမလိုမပြည့်စုံတဲ့လူတယောက်ကိုနော်ဘုရားကလောက်တောင်ချစ်လားအဆက်ကွဲခံပြီးတော့နော်ကိုတုံးလုံးနဲ့ဒီလက်ဝါးကတိုင်းမှာအသေးခံပေးလားဆိုတဲ့မြတ်တာကလေ
ကျမကိုတော့အဲ့ဒါကြီးကကျမကိုလေနော်ဟိုဆွဲခေါ်ပလိုက်တဲ့ခါမှာလေနော်ကျမအခုဆိုရင်နော်ကိုရောမြက်တာထဲမှာနော်ပို့ပြီးတော့ဟိုဟာနော်ဟိုဘယ်လိုပြောနစ်မြုပ်လာတာဖြစ်တယ်ဆိုတော့အရင်ကအသက်တာနဲ့ခုသက်တာဆိုတော်တော်လေးကွာဟသွားအခုကျမပြည့်ပြည့်စုံတယ်လို့မပြောဒါပေမဲ့ခု training ရောက်နေတယ်ကျမလည်းဝင်းငင်းရမှာ training သွားနေရတော့မယ်နော်ဝင်းငင်းတော်ရဲ့ဟိုပါပေါ့နော်ပဲ့ပြင်းတဲ့နေရာမှာကျမကရှောက်လန်းနေစေဖြစ်တယ်မိတ်ဆွေတို့လည်းရှောက်လန်းနေရမှာပဲဖြစ်တယ်ကျမတို့နော်ဒါကြောင့်ကျမတို့နော်ဟိုတကယ်ယေရှုခရစ်ချီဆောင်ခြင်းမလားမခြင်းတော့တင်နေရအောင်မှာပဲဖြစ်တယ်ဒါကြောင့်မိတ်ဆွေတို့တခင်ယေရှုခရစ်မြတ်တာကိုဘယ်ကျမတို့ကနော်အခွင့်ပေးရအောင်ထိုမြတ်တာထဲမှာပဲကျမတို့အသက်ရှင်ဖို့နော်ဆုံးဖြတ်ချက်ချရအောင်ဆိုတဲ့အရာအဖြစ်နော်မိတ်ဆွေတို့ခွာပေးချင်တာကြောင့်ဖခင်သခင်ယေရှုခရစ်လက်ဝါးကတိုင်းမှာလှုပ်ပေးခဲ့တဲ့အရာအမြဲတမ်းလေဟွာလေမြင်အောင်ပါမိတ်ဆွေပြန်ပြီးတော့အဲ့ဒါကိုအမြဲတမ်းဟွာပေါ့နော်ဘယ်လိုပြောလဲပြန်မြင်အောင်ပြီးတော့ဘလောက်တောင်ကျမတို့ကိုချစ်လဲဆိုတဲ့အရာပြန်စဉ်းစားအမြဲတမ်းပြန်စဉ်းစားတဲ့အတိုင်းမှာလေကျမဆိုရင်အမြဲတမ်းဖခင်ရဲ့မြတ်တော်အသက်တစ်ဖက်အမြဲတမ်းပြန်ခံစားရတာဖြစ်တယ်ဆိုမြေတွေပေါပေါကြာပြီးတော့နော်အဲ့ဒါကကားမောင်းရင်းနဲ့လေတက်မလားလို့ကိုရောရဲ့မြတ်တာအဲ့လိုမျိုးတော့ပြန်စဉ်းစားလိုက်တိုင်းမှာလေကျိုးဟိုပါပေါ့နော်အမြဲတမ်းဒီဟာနှိမ့်ဆိုင်ဆိုတဲ့အဲ့ဒီမြတ်တာကကျမကိုအမြဲတမ်းဆွဲခေါ်နေတဲ့အခါမှာလေဒီမြတ်တာထဲမှာဖခင်ကနော်ကျမကိုပုံသွင်းနေတယ်နော်ဆိုတော့မိတ်ဆွေတို့လည်းဖခင်ရဲ့လှုပ်ဆောင်ပေးတဲ့အရာကိုတကယ်နဲ့ဆိုင်နဲ့နားလည်ပြီးတော့နော်တွေးပြီးတော့ပြန်မြင်အောင်ပြီးတော့နော်တကယ်ကိုနော်ကျေးဇူးတည်တဲ့စိတ်နဲ့တုံ့ပြန်တယ်ဆိုမိတ်ဆွေအဲ့ဒီမြတ်တာထဲမှာမိတ်ဆွေလည်းပြန်နော်ကျမလိုပဲနော်မိတ်ဆွေတို့လည်းနော်ဘုရားသခင်ကနော်သူ့ရဲ့မြတ်တာထဲမှာဆွဲခေါ်ပြီးတော့မိတ်ဆွေတို့ပို့ပြီးတော့နော်ဝိညာဉ်ရေးရမှာနော်ဘုရားသခင်တွဲဟိုပါပေါ့ training ပေးခံရတဲ့လူဖြစ်လာမှာဖြစ်တယ်ဒါကြောင့်မိတ်ဆွေတို့ကျမတို့အထဲမှာနော်သခင်ယေရှုခရစ်ချစ်ခြင်းမြတ်တာလက်နက်ကောင်းပဲရှိပါစေစာတန်ကိုအလိုက်နေပြီဟာလေလုယာဆိုတော့ဒီနေ့ဆုံးဖြတ်ချက်ချလိုက်ငါစာတန်ကိုဖြိုလဲတဲ့သူဖြစ်မယ်လို့ဟာလေလုယာဆိုတော့စာတန်ကိုကောင်းကိတ်စေတဲ့သူဖြစ်ရမယ်ဆိုပြီးတော့မိတ်ဆွေဆုံးဖြတ်ချက်ချပါနော်မိတ်ဆွေရဲ့အထက်မှာသခင်ယေရှုခရစ်ပဲစီစဉ်ပါစေနော်ဒါလေးအဖြစ်မိတ်ဆွေတို့ခွာပေးချင်တာဖြစ်ပါတယ်တယောက်စီရဲ့တက်တာမှာတရှင်တို့ဝိညာဉ်တော်ဒီမဆာရဲ့သခင်ယေရှုခရစ်မြတ်တာထဲမှာကြွယ်ဝသောသူတွေဖြစ်ကြပါစေလို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်။နောက်မှပြန်တွေ့ရအောင်လို့နော်။